တခါတော့ငါကေတိုမဒီလို့ခေါ်တဲ့တိုင်းပြည်ကြီးတစ်ခုမှာတရားကိုယ်တရားချစ်ချင်းခင်ခင်နေထိုင်ခဲ့ကြတယ်။ဘီရင်ကြီးနဲ့မိဖုရားကြီးရှိခဲ့ပါတယ်။သူတို့ဟာအသက်အရွယ်အားဖြင့်40ကျော်50နာကိုကတ်ခဲ့ပေမဲ့တယောက်နဲ့တယောက်မျက်စိအောက်မှအပြောင်းမခံကြပဲတက်တက်လို့ချစ်ခဲ့ကြတာပါ။ဒါပေမဲ့သူတို့ဘဝမှာကြီးမားဆုံးလိုအပ်ချက်ကြီးတစ်ခုကြောင့်မိဖုရားကြီးမှာတော့မကြာခဏဆိုသလိုစိတ်ထိခိုက်ခဲ့ရပါတယ်။အရှင်မင်းကြီးကျမတို့မှာအိမ်တော်သက်က30ကျော်ခဲ့ပြီနော်။ဒါပေမဲ့ကျမတို့မှာသာသမီကျန်တာမထွန်းကားခဲ့ဘူး။စိတ်ညစ်ပါတယ်ရှင်။ကျမသားတော်လေးတစ်ပါးလောက်တော့လိုချင်မိသားတော့ဒါမှကျမတို့တိုင်းပြည်ကိုစိတ်ချလက်ချလွှဲပေးနိုင်မှာတကယ်တော့မိဖုရားကြီးဟာလက်ညှိုးညွှန်ရရေးဖြစ်တယ်ဆိုတဲ့အတိုင်းလိုချင်သမျှအရာအလုံးကိုရရှိခဲ့ပြီးပြည့်ပြည့်စုံတဲ့ဘဝကိုပိုင်ဆိုင်ခဲ့ပေမဲ့အမှန်တကယ်လိုအပ်နေတာကတော့တားရတနာတစ်ပါးပဲဖြစ်ပါတယ်သူတို့ဟာနေ့စဉ်နေ့တိုင်းဖုရားเจ้าကိုသွားပြီးတားယောက်ျားလေးရအောင်အမြဲတမ်းစုမှန်ခဲ့ပါတယ်အရှင်ဖုရားကျမတို့ကိုတားယောက်ျားလေးရအောင်လုပ်ပေးပါကျွန်တော်မျိုးမဘဝမှာတာသမီမရှိတာကအတော်လေးကိုလိုအပ်ချက်ဖြစ်ရပါတယ်စိတ်မပူပါနဲ့မိဖုရားကြီးရဲ့အချိန်ချင်းတော့ငါတို့ကလေးရမှာပါစိတ်ထဲမှာဘာမှမထားပါနဲ့မင်းရဲ့ဆန္ဒတွေတနေ့နေ့တော့ပြေးသွားလိမ့်မယ်လို့ငါကတော့ယုံကြည်တယ်တကယ်တော့ဘီရင်ကြီးဟာမိဖုရားကြီးအနေနဲ့ကလေးမရနိုင်တော့ဘူးဆိုတာကိုသိခဲ့ပေမဲ့ဇနီးဆိုင်ဖြစ်သူစိတ်ထိခိုက်မှာစိုးတဲ့အတွက်အမှန်တရားတွေကိုဖွင့်ပြောခဲ့ပါဘူးဒီလိုနဲ့တရက်မှာတော့နန်းတော်ရဲ့မိဖို့ခန်းထဲမှာထူးဆန်းတဲ့အရာတစ်ခုရောက်လာခဲ့ပါတယ်အဲ့ဒါကတော့ဘီရင်ကြီးစီမှာငါးတွေကိုမကြာခဏဆိုသလိုလာရောက်ဆက်သားလေးရှိတဲ့တန်ငါသည်ကြီးဟာအဲ့ဒီနေ့မှာတော့ထူးဆန်းတဲ့ငါးတစ်ကောင်ကိုယူလာခဲ့တာဖြစ်ပါတယ်အာလေးလိုက်တာကွာဟေးစပုံမိုးကြီးဘာတွေချက်မလို့လဲဗျခမကြီးရတာအမြဲတမ်းငိုင်းနေတာပဲဗျာအေးဟုတ်တယ်ဒီနေ့ဘိုင်းချက်မလဲမသိလို့ပါကွာငါဈေးထဲကိုလည်းသွားရှာပြီးပြီဒီနေ့ဘာအသားဟင်းမှမရခဲ့ဘူးဘယ်လိုလုပ်ရမလဲကိုမသိတော့ပါဘူးကွာဟာဒါလေးနဲ့မြကွာဒီမှာကျွန်တော်ငါးတွေကိုယူလာတယ်လေဒီကောင်ကတော့တော်လေးထူးဆန်းတယ်ဗျဘင်းကြီးကိုသာချက်ပြုတ်ကြွလိုက်ပါအတော်ရတာရှိမဲ့ပုံပဲတခြားလုပ်ပေးလိုက်တော့စပုံမိုးကြီးကျွန်တော်ပြန်တော့မယ်အဲ့ဒီနောက်မှာတော့စပုံမိုးကြီးဟာတငါးစယူလာတဲ့ငါးတွေကိုကြည့်ပြီးအံ့ဩမှင်သက်သွားခဲ့ရပါတယ်ဟေးတော်တော်လာတဲ့ငါးတွေပါလားတန်းတဲ့တကူဒီလောက်လာတဲ့ငါးမျိုးတစ်ခါမှမမြင်ဘူးဘာပဲဖြစ်ဖြစ်လေဒီငါးတွေကိုတခြားချက်ပြုတ်ပြီးဘင်းကြီးကိုဆက်သားလိုက်မယ်ဒါဆိုအရသာရှိတဲ့ငါးတွေဖြစ်နေရင်ငါ့ကိုဆုလက်တွေအများကြီးပေးမှာအဲ့ဒီချိန်မှာပဲထူးဆန်းတဲ့ငါးလေးဟာရုတ်တရက်ကြီးစကားတွေပြောလာပါတော့တယ်မလုပ်ပါနဲ့ဗျာမလုပ်ပါနဲ့ကျွန်တော်ကိုချက်မစားကြပါနဲ့ကျွန်တော်တောင်းပန်ပါတယ်ကျွန်တော်ကိုရေထဲကိုပြန်လှုပ်ပေးပါကယ်တင်ပေးပါစပုံမှုကြီးရဲ့ကယ်တင်ပေးပါစပုံမှုကြီးရဲ့ကျွန်တော်တောင်းပန်ပါတယ်ဟာတော်တော်ထူးဆန်းပါလားဟာဒီငါကအယောင်သေးကားတွေလှတာမဟုတ်ဘူးအခုစကားပါထားပြောနေပြီငါးတကောင်ကလူစကားပြောတာခုမှပဲမြင်မှုတော့တယ်ကွာဟေ့ကောင်မင်းကဘလို့သတော်ပါလဲဟာဒီလိုနဲ့စပုံမိုးကြီးဟာငါးလေးကိုလှုပ်ပေးတယ်မပေးတယ်စဉ်းစားတွေးတော့နေခဲ့ပါတယ်ဒါပေမဲ့သူဟာကြံကြီးပြီးလောဘတက်တဲ့သူတယောက်ဖြစ်ပါတယ်ဒီငါကတော်တော်ထူးဆန်းတာပဲလှလဲလှတယ်လူစကားလည်းပြောတတ်တယ်ငါသူ့ကိုလှုပ်ပေးလို့တော့မဖြစ်ဘူးမိဖုရားကြီးကိုသွားပြီးတော့ဆက်သားမှဆုလက်တွေအများကြီးရမှာဒါမှငါချမ်းသာမှာငါသူ့ကိုလှုပ်ပေးလိုက်ရင်ဘာမှရမှာမဟုတ်ဘူးအဲဒီနောက်မှာတော့ကြံကြီးတဲ့စပုံမိုးကြီးဟာထူးဆန်းတဲ့ငါးလေးကိုသေချာထုတ်ပိုးပြီးနားနေဆောင်စီကိုရောက်လာခဲ့ပါတယ်မိဖုရားကြီးဟာထူးဆန်းတဲ့ငါးလေးကိုမြင်မြင်ချင်းမှာပဲအလိုလိုချစ်ခင်စိတ်တွေပေါ်လာခဲ့ပြီးသားတော်လေးဖြစ်မွေးစားဖို့ဆုံးဖြတ်လိုက်ပါတယ်အရှင်မင်းကြီးဒီငါးလေးကချစ်စရာကောင်းလိုက်တာကျမတို့မှာသားသမီးကလည်းမရှိတော့ဒီငါးလေးကိုပဲမွေးစားရအောင်လေဘယ်လိုလဲအရှင်မင်းကြီးသဘောတူပေးပါကောင်းပါပြီမင်းမွေးစားခြင်းနဲ့ဆိုရင်လည်းမွေးစားပါငါမကန့်ကွက်တော့ပါဘူးဒါကဖျားပေးတဲ့ဆုလက်ဖြစ်မှာပါငါတို့သူ့ကိုသားတော်လေးတစ်ပါးလို့ပြုစုဆောင်ရှောက်ကြတာပေါ့ကွာတကယ်တော့ဘုရင်ကြီးဟာသားသမီးမထုံးကားလို့စိတ်ဒုက္ခရောက်နေတဲ့မိဖုရားကြီးစိတ်သက်သာရာရအောင်ခွင့်ပြုခဲ့တာဖြစ်ပါတယ်ဒီလိုနဲ့မိဖုရားကြီးဟာဝမ်းသာမျက်ရည်တွေကျလာခဲ့ပြီးသူ့ရဲ့စိတ်ထဲမှာတော့လိုအပ်ချက်တွေအားလုံးပြည့်ပြည့်စုံသွားသလိုခံစားခဲ့ရပါတယ်အဲဒါကြောင့်မိဖုရားကြီးဟာရွှေနှင်းကားပြည့်ထည့်ထားတဲ့အိတ်တလုံးကိုချီးမြှင့်လိုက်ပါတယ်စပုံမိုးကြီးဒါဆူချတာပါဒီငါ့ကိုလာရောက်ဆက်သားပေးတဲ့အတွက်ကျေးဇူးတင်ပါတယ်ရပါတယ်အရှင်မအရှင်နဲ့အရှင်မတို့ရဲ့မှုတော်ကိုထမ်းဆောင်ရတဲ့အတွက်ပျော်ရွှင်ပါတယ်အဲ့ဒီနေ့ကစလို့မိဖုရားကြီးဟာခန်းထဲကထွက်လေမရှိတော့ပဲငါးလေးနဲ့စကားတွေကိုပြောရင်တနေ့တာကိုကုံဆုံးလေရှိပါတယ်သားတော်လေးအမေရဲ့ဆန္ဒတွေခုတော့ပြေဝလာပြီပေါ့အမေမှသားတော်လေးတစ်ပါးကိုလိုချင်နေခဲ့တာအခုမင်းကငါ့ရဲ့သားဖြစ်လာခဲ့ပြီသားလေးအထက်မှာနေရတာအဆင်ပြေလားသားလိုအပ်တာကိုပြောတော့သားအခုနန်းတော်ထဲကမင်းသားတစ်ပါးဖြစ်နေပြီအဆင်ပြေပါတယ်မေကျွန်တော်တို့သားဖြစ်မွေးစားပေးလို့ကျေးဇူးတင်ပါတယ်ကျွန်တော်ဒီမှာနေရတာအဆင်ပြေတယ်နောက်နေ့တည်းမှာတော့မိဖုရားကြီးဟာသားတော်လေးကိုခေါ်ပြီးဈေးထဲကိုထွက်လာခဲ့ပါတယ်တကယ်တော့မိဖုရားကြီးဟာသားတော်လေးကိုသွားလေသမျှနေရာတိုင်းကိုခေါ်သွားလေရှိပါတယ်ဒီလိုနဲ့ဈေးထဲမှာတော့တယောက်တစ်ပေါက်နဲ့တီးတိုးပြောကြရင်မိဖုရားကြီးကိုကဲ့ရဲ့ရှုံးချနေခဲ့ကြပါတယ်ဘတ်နဲ့တော့မိဖုရားဖြစ်ပြီးတော့ဘယ်ဟာတလေးဆန်ကြီးကိုမွေးစားလိုက်တာလည်းမသိဘူးမိဖုရားကြီးကယူးမြန်သွားပြီလားမသိဘူးရှက်လည်းမရှက်တတ်ဘူး
သွားလျော်ခေါ်သွားတာတဲ့တော့ကြားလို့မှကောင်းကြသေးရဲ့လားငါ့ကိုသားဖြစ်မွေးသားတာကတော့တာမမဟုတ်ဘူးထင်တယ်မယုံနိုင်ကြပဲမိဖုရားကြီးကတော့ခေါင်းကြောင်သွားတာသိကြတယ်ကောင်မညီရောဘလို့ထင်လဲအေးဟုတ်တယ်ငါလည်းမိဖုရားကြီးယူသွားပြီထင်တယ်နင်ဒီထက်ပိုပြီးသိကြချင်းရင်တော့မိဖုရားကြီးကိုလိုက်ပြီးတော့မေးလိုက်လေတတိတော့ထားတော့နင်ကောင်းတဲ့ကိုမမြဲပဲနေလိမ့်မယ်ဟာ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 မလုပ်ပါနဲ့ရောင်းမရဲ့သူ့ဖသာသူငါပဲမွေလူပဲမွေကိုထမင်းကိုစားပြီးအေးဆေးဆေးပဲနေပါရစေဒီလိုနဲ့တိုင်းပြည်တွေကလူတွေအားလုံးကတော့မိဖုရားကြီးရဲ့လုပ်ရက်ကရေစက်ကောင်းနေတယ်လို့ထင်ခဲ့ကြပေမဲ့အသက်နဲ့ခန္ဓာအိုးစားခွဲမှာကြောက်တာကြောင့်ဘယ်သူမှကြဲကြဲလောင်လောင်မွေပန်ရဲခဲ့ကြပါဘူးနောက်နေ့မနေ့နေထွက်ချိန်မှာတော့မိဖုရားကြီးကလန်လို့လာခဲ့ပြီးသူ့ရဲ့သားတော်လေးကိုကြည့်ကစိုးရိမ်သွားခဲ့ပါတယ်အိုးငါသားလေးဘလို့ဖြစ်ရတာလဲအမေပေါ့စားမိလို့ပါကွယ်အမေတောင်းမှန်ပါတယ်တကယ်တော့မိဖုရားကြီးမွေးသားထားတဲ့ငါးလေးဟာတရက်တရက်ပိုပိုကြီးလာတာဖြစ်ပြီးနောက်ဆုံးမှာတော့ကန်ထဲမဆန်အောင်ကြီးထွားလာခဲ့တာဖြစ်ပါတယ်မဖြစ်ဘူးငါသားလေးကတရက်တရက်ပိုပြီးတော့ကြီးလာတာပဲဒီပုံစံတိုင်းသာဆိုရင်ငါသားလေးဒုက္ခရောက်တော့မှမဖြစ်ဘူးငါသားလေးတို့ရေကန်ကြီးကြီးစောက်ပေးရမယ်အဲ့ဒီနောက်မှာတော့မိဖုရားကြီးဟာသားတော်လေးဒုက္ခရောက်နေတာကိုမကြည့်ရခဲ့တာကြောင့်ရေကန်တစ်ခုစောက်ပေးဖို့အမြန်ဆုံးပြင်ဆင်ခဲ့ပါတယ်ဟေးအစိကန်ခုလာခဲ့စမ်းဘီရင်ကြီးကိုခုပဲသွားလျှောက်လိုက်အခုချက်ချင်းသားတော်လေးနေဖို့ရေကန်သစ်တစ်ခုစောက်ပေးပါလို့အမြန်ဆုံးသွားပြောလိုက်တော့ဟုတ်ပါပြီရှင်မဘီရင်ကြီးကအခုညီလာခံမှာပါကျွန်တော်မြို့မှာသွားလျှောက်လိုက်ပါမယ်သားလေးအသက်ရှူချက်နေလားခဏပဲစောင့်တော့အမေခဏနေကြရင်ဥယျာဉ်ထဲကမြောင်းလေးစီကိုပို့ပေးမယ်ငါသားလေးတို့ရေကန်လေးတစ်ခုလည်းစီးစင်းနေတယ်ကွအမေဂရီပေးပါတယ်ငါသားလေးဘာမှဖြစ်စေရအောင်ဒီလိုနဲ့ဘီရင်ကြီးဟာသားတော်လေးနေဖို့ရေကန်သစ်တစ်ခုချက်ချင်းစောက်ပေးလိုက်ပါတယ်ဒါပေမဲ့သားတော်လေးဟာတရက်နဲ့တရက်နှစ်ဆလောက်ကြီးထွားနေတာကြောင့်ရေကန်သစ်နဲ့တော့အဆင်မပြေခဲ့ပါဘူးအိုးငါသားလေးကဒီရေကန်ကြီးနဲ့တော့မဆန်းတော့ဘူးပဲသူဟာတနေ့တခြားကြီးလာနေတယ်ငါတို့တို့အေးရမရေကန်ကြီးစောက်ပေးနိုင်မှာတော်ခါကြတော့မယ်ဒါပေမဲ့ဘယ်နေရာကိုစောက်ရမယ်ဘလို့ပုံစံနဲ့စောက်ရမလဲဆိုတာကိုတော့မတ်ကြီးနဲ့တိုင်ပင်မှဖြစ်မယ်ဒီလိုနဲ့မိဖုရားကြီးဟာမင်းတိုင်ပင်မတ်ကြီးသုံးသားစီမှာကြံကြံတောင်းခဲ့ပါတယ်အရှင်မကျွန်တော်မျိုးရဲ့တွက်ချက်မှုရဆိုရေကန်ကြီးကိုနန်းတော်ရဲ့မြောက်ဘက်မှာထားပါဆယ်ပေမြင့်နဲ့စောက်ပါရှင်မအဲ့ဒီနောက်မှာတော့မတ်ကြီးရဲ့လမ်းညွှန်ချက်တိုင်းသားတော်လေးတွေအေးရမရေကန်အကြီးတစ်ခုစောက်ပေးလိုက်ပါတယ်အဆင်ပြေတဲ့အမေရေကန်ကြီးကလည်းကြဲကြီးပဲပြီးတော့သားခန္ဓာကိုဘလောက်ပဲကြီးလာဒီကန်နဲ့အဆင်ပြေတယ်ကျေးဇူးတင်ပါတယ်အမေကကျွန်တော်အမေရင်းပါပဲကောင်းပါပြီသားလေးရဲ့သားလေးအဆင်မပြေပါဘူးအမေကစိတ်ပူနေတာအမေကမင်းသားမှာအမြဲတမ်းရှိနေတယ်ကွငါသားလေးလိုအပ်တာကိုပြောအမေကုံရအောင်ဖြည့်ဆည်းပေးမယ်ဒီလိုနဲ့မိဖုရားကြီးဟာမိခင်ရင်းချတိုင်းသားတော်လေးလိုချင်သမျှကိုဖြည့်ဆည်းပေးရင်းနဲ့ဘာလို့လုံးနဲ့3နှစ်3မှုကြာသွားခဲ့ပါတယ်ဘီရင်ကြီးနဲ့မိဖုရားကြီးတို့ဟာသားသမီးကျန်တာမထွန်းကားခဲ့ကြဘူးဆိုပေမဲ့ငါမင်းသားလေးကိုတော့တိုင်းရင်မှာချစ်ခင်ခဲ့ကြရင်သူတို့ဘဝရဲ့လိုအပ်ချက်ကြီးတစ်ခုပြည့်ဝသွားခဲ့တဲ့အတွက်ဝမ်းသာနေခဲ့ကြပါတယ်တရက်မှာတော့မိဖုရားကြီးကထုံးစံတိုင်းသားတော်လေးစီကိုရောက်လာခဲ့ပါတယ်ဒါပေမဲ့သားတော်လေးဟာရင်ကားတိုင်းစော်ကစားမနေတော့ပဲဝမ်းနဲ့ပူဆွေးတော့ကရောက်နေခဲ့ရတာပါရေပြင်ကြီးတစ်ခုလုံးကလည်းငြိမ်သက်နေခဲ့ပြီးအယောင်တွေကလည်းမှိမ့်မိန်သွားကဝမ်းနဲ့ပူဆွေးမျက်ရည်ကျနေတဲ့သားတော်လေးကိုမြင်လိုက်ရတဲ့အခါမိဖုရားကြီးဟာစိတ်မကောင်းဖြစ်သွားခဲ့ပါတယ်သားတော်လေးဘာဖြစ်လို့လဲသားလို့ချင်တာဖြည့်ဆည်းပေးနေတာပဲကွယ်ငါသားအခုဘာဖြစ်လို့ဝမ်းနဲ့နေရတာလဲဘာလို့မပြောတာလဲသားလေးငါသားလို့ချင်တာကိုမေဖြည့်ဆည်းပေးမှာပေါ့မိခင်ဖြစ်သူမိဖုရားကြီးကမေးတဲ့အခါငါမင်းသားလေးဟာသူ့ရင်ဘက်ထဲကတောင်းတနေတဲ့ຢာတစ်ခုကိုတောင်းဆိုခဲ့ပါတယ်အမေသားဒီမှာတယောက်တည်းနေရတာထေးကျန်နေဗျကျွန်တော်တို့ဖော်လေးရှာပေးပါကျွန်တော်မိမအရန်လိုချင်တယ်အမေကျွန်တော်ချင်းကျွန်တော်တို့မိမရအောင်ရှာပေးပါကျွန်တော်မိမမရရင်မပြောဘူးဗျာကျွန်တော်မပြောဘူးအမေအဲ့ဒီအခါမိဖုရားကြီးကစဉ်းစားရခတ်သွားခဲ့ပြီးသားတော်လေးတို့မိမရှာပေးဖို့ခွက်တွေသွားခဲ့ပါတယ်ဒါပေမဲ့မိဖုရားကြီးဟာတားဖြစ်သူရဲ့ဆန္ဒကိုဖြည့်ဆည်းပေးခြင်းနဲ့စိတ်ကြောင့်ငါမင်းသားလေးရဲ့ဆန္ဒကိုလိုက်ရောခဲ့ပါတယ်သားလေးမပူပါနဲ့ငါသားကဒါမြတ်မေကိုဘာလို့စတယ်မပြောခဲ့တာလဲစိတ်ရခံလို့ငါသားအဒီတိုင်းပြည်ကမင်းသားပဲဘာလို့မရရမှာလဲတပတ်လောက်တော့စောက်မအောင်အမေသားလေးနဲ့လိုက်ဖက်တဲ့ကျင်းရတော်ကိုရှာပေးမယ်ဟုတ်ကဲ့ပါမေကျေးဇူးတင်ပါတယ်ဒါဆိုခုကဆိုင်ပြီးသားပျော်ပျော်ရွှင်ရွှင်မဲ့နေတော့မယ်အမေမြန်ရှာပေးပါအဲ့ဒီနောက်မှာတော့မိဖုရားကြီးဟာသားတော်လေးတို့မိဖုရားရှာဖို့အမတ်ကြီးနဲ့တိုင်ပင်ခဲ့ပါတယ်ဒါပေမဲ့မင်းတိုင်ပင်မတ်ကြီးပါဝင်နန်းတော်တစ်ခုလုံးကပါဖြေရှာမရဖြစ်သွားခဲ့ပါတယ်အမတ်ကြီးလည်းမစင်စားတတ်တော့ဘူးမလားနန်းတော်တွေကဘဲပြိုတော်ကမှလည်းငါသားကိုလက်ခံလိမ့်မယ်မထင်ဘူးဒါဆိုဒီလိုလို့အမတ်ကြီးတတိုင်းပြည်လုံးကမတ်ကြီးလှည့်ပြီးရှာပေးပါသားတော်လေးရဲ့ကျင်ရတော်ဖြစ်လက်ခံတဲ့ဘဇုကိုမဆိုရွှေတွေများကြီးပေးရမယ်ဒါမှစီးစိမ်တွေကိုမမောကြပြီးသားလေးရဲ့ကျင်ရတော်ဖြစ်လက်ခံကြမှာကျမတို့မှဒီနည်းပဲရှိတယ်မတ်ကြီးကျမသားလေးကိုဂရီပေးထားတဲ့တပတ်ကလည်းပြည့်တော့မယ်ကောင်းပါပြီမိဖုရားကြီးကျွန်တော်တို့ဒီလိုပဲကြံရုံရှိတာပေါ့ဒီလိုနဲ့သုံးထအမတ်ကြီးဟာမိဖုရားကြီးချင်းမင်းလိုက်တဲ့မြင်းထားကိုစီးကတိုင်းပြည်တွေကိုစတင်ထွက်ခါလာခဲ့ပါတယ်အဲ့ဒီနောက်မှာတော့သမီးပြိုရှိတဲ့အိမ်တိုင်းကိုသွားကမင်းသားလေးရဲ့ကျင်ရတော်ဖြစ်ကန့်လန့်ခဲ့ပါတယ်အိုးမလုံနိုင်ပါဘူးတော့
ကျမသမီးလေးကိုအဲ့လိုတော့ဒုက္ခရောက်မခံနိုင်ပါဘူးသူတို့ဘာသူတို့ဘာကြီးပဲပေးပေးကျမသမီးကိုတော့အဲ့ဒီငါးမိတ်ဆိုင်လက်ထဲမှာမထည့်နိုင်ပါဘူးဒီမှာမက်ကြီးကျမကရှင့်ကိုပြည်သူနဲ့တသားတည်းရက်တည်နေတဲ့မက်ကြီးထင်နေတာအခုတော့ဘယ်ဟုတ်မလဲရှင့်ကအာနာရှင်ရဲ့လက်ပါစီပဲဟုတ်ပါတော့အမက်ကြီးရှင့်ကပညာရှိတယောက်ပါဘလို့အုံနှောင်းနဲ့မြန်စဉ်းစားလိုက်တာလဲကျမတို့အိမ်ကိုနောက်ထပ်တစ်ခါထပ်ပြီးမလာခဲ့ပါနဲ့ဒီလိုနဲ့အိမ်စဉ်အိမ်တိုင်းဟာမက်ကြီးကိုချိုးချိုးဖဲ့ဖဲ့စကားတွေပြောပြီးတကားပေါက်ပိတ်ကနှင်းထုတ်ခဲ့ကြပါတယ်နောက်ဆုံးမှာတော့ပညာရှိမက်ကြီးလည်းဖင်ကုန်ကောင်းကုန်နဲ့စဉ်းစားရကြက်သွားပါတော့တယ်ဒီတိုင်းသာဆက်သွားရင်လူတွေကငါ့ကိုအာနာရှင်ရဲ့လက်ပါစီလို့ပြောကြတော့မှာပဲငါဘယ်လိုလုပ်ရမလဲဘယ်လိုလုပ်ရမလဲကဲဘယ်တက်နိုင်မှမလဲကွာဟိုဘက်ရောက်ထွက်သွားပြီးတော့မေးတာပေါ့ပညာရှိမက်ကြီးလည်းဒီနေရာမှာတော့မူကြိုကလေးတာတာဖြစ်ခဲ့ရပြီးမှုချိုးမြချိုးပြောခံခဲ့ရပြီမဲ့လုံးဝလက်မလျှော့ခဲ့ပဲတိုင်းပြည်နှံ့ကိုလှည့်လည်မြင်းမြန်းခဲ့ပါတယ်ဒီလိုနဲ့နောက်ဆုံးမှာတော့ကျိုးပင်ရွာလေးမှာရှိတဲ့အိမ်လေးတိမ်ကိုရောက်လာခဲ့ပါတယ်အဆိုပါအိမ်လေးမှာတော့မိခင်ဖြစ်သူဒေါ်ဆန္ဒာမိတို့ရဲ့သမီးအေးမြနဲ့လင်မသမီးဆိုပြီးအများနဲ့နှိပ်စက်ခံနေခဲ့ရတဲ့တထားတို့ဟာတူတကွနေထိုင်ခဲ့ကြပါတယ်အဲဒီနောက်မှာတော့မက်ကြီးဟာနန်းတော်ရဲ့ကမ်းလှမ်းချက်ကိုပြောပြခဲ့ပါတယ်အိုးကျမသမီးရှိပါတယ်ရှင်တို့ပေးမယ်ဆိုတာတကယ်လားဒါဆိုကျမသမီးနဲ့လက်ထပ်ပေးမယ်ရှင်တို့သာကျမလိုချင်တဲ့လောက်ပေးမယ်ဆိုခုခေါ်သွားလိုက်ဟာအမကြီးရတယ်ဒီတိုင်းပြည်ကိုအုပ်ချုပ်နေတဲ့နန်းတော်ကပါဆိုဗျာအမကြီးဘယ်လောက်လိုချင်တယ်လဲပြောအခုမိဖုရားကြီးကစိတ်နဲ့ရွှေ့တဲ့ပြင်ဘရင်ရဲ့ခမိခမတ်ဖြစ်ပါချီးမြှောက်မယ်တယ်လေနောက်ထပ်လိုချင်တာရှိရင်လည်းပြောပါဒီလိုနဲ့အမကြီးရဲ့စကားတွေကိုနားထောင်ပြီးဒေါ်ဆန္ဒတယောက်ဆုလက်တွေကိုမြင်အောင်ကနှစ်ခါမစင်းစားတော့ပဲချက်ချင်းသဘောတူလိုက်ပါတယ်ရတာပေါ့ရှင်ဒီမှာကျမသမီးသက်ထားသူဘယ်လောက်ဒီလာရဲဆိုတာကတော့အမကြီးရဲ့မြင်မဲ့လေမိဖုရားကြီးလည်းသဘောကျမှာပါရှင်တို့မနှက်ပြန်မနှက်ကျမကိုဆုလက်တွေလာပေးပြီးကျမသမီးကိုခေါ်သွားလို့ရတယ်ဟုတ်ပါတယ်ခမရသမီးကတကယ်ကိုလှပါတယ်မိဖုရားကြီးရောမင်းသားလေးကရောသဘောကျမှာပါဒါနဲ့အမကြီးခမရသဘောတူတာသိကြပြီလားဘက်နဲ့နှစ်ခါပြန်မဲ့နေရသည်မကြီးရဲ့ကျမကတော့ဘီရင်ကြီးနဲ့မိဖုရားကြီးပေးတဲ့ဆုလက်တွေကိုကြားပြီးကြတဲ့ကမငင်းနိုင်တော့ပါဘူးဟာဟာဟာမိရွေးဖြစ်သူဟာဆုလက်တွေကိုမမောနေခဲ့ပြီးလင်မသမီးဖြစ်သူတတ်ထားကိုထိုးကျွေးလိုက်တာဖြစ်ပါတယ်တတ်ထားတယောက်ကတော့ငါးကြီးရဲ့အစာမဖြစ်ချင်ခဲ့ပေမဲ့မိရွေးဖြစ်သူကိုလည်းပြန်ပြီးတော့မတွန်းလှန်ရဲတာကြောင့်ခေါင်းငုံပြီးတော့သာနေခဲ့ရပါတယ်တကယ်တော့တိုင်းပြည်လုံးကလူတွေဟာသူတို့သမီးပြိုလေးတွေငါးကြီးရဲ့အစာဖြစ်မှာကိုစိုးရိမ်နေခဲ့တာပါဒါပေမဲ့မိရွေးဖြစ်သူကတော့တတ်ထားသေးသေးရှင်းရှင်းဂယုမဆိုင်တာကြောင့်ဆုလက်တွေကိုယူပြီးထိုးကျွေးခဲ့တာဖြစ်ပါတယ်မိဖုရားကြီးကိုတခုတော့ပြောလိုက်ပါမိဖုရားကြီးကမ်းလှမ်းထားတဲ့ပမာဏအပြင်ကျမတို့ရဲ့နောက်ထပ်သမီးလေးတွေစိတ်ငါးပိတ်သားနဲ့ရွှေငါးပိတ်သားကျမတို့ရဲ့မြေကတရားနဲ့လူငါးယောက်တရားရှာပေးပါလို့ကျမသမီးလေးကိုတော့မနေ့ဖြန်လာခေါ်လို့ရပါပြီကောင်းပါပြီမကြီးအမကြီးရဲ့တောင်းဆိုချက်ကိုမိဖုရားကြီးကိုပြောပြပြီးရအောင်လုပ်ပေးပါမယ်မိဖုရားကြီးကလည်းသဘောတူပါတယ်ကျွန်တော်မနေ့ဖြန်လာခေါ်လိုက်မယ်ခွင့်ပြုပါဦးခင်ဗျအဲ့ဒီညမှာပဲတတ်ထားတရားမိသွေးဖြစ်သူကိုဒိုးထောက်ပြီးငိုယိုကတောင်းပန်နေခဲ့ပါတယ်တတ်ထားညီငါခိုင်းတာကိုပဲလုပ်ရမယ်အထွတ်တက်ဖို့မကြိုးစားနဲ့နော်ငါကြောင့်ကောင်းကောင်းသိတယ်မလားအဲ့ဒီခါတတ်ထားတရားမျက်ရည်မိုးတွေရွာသွန်းကငိုကြီးချက်မနဲ့ပြောပါတော့တယ်အမေသမီးကိုအဲ့ဒီလိုမလုပ်ပါနဲ့သမီးအဲ့ဒီငါးကြီးရဲ့အစာမဖြစ်ချင်ဘူးရိုင်းမီလုံးကအဲ့ဒီငါးကြီးကိုသိနေကြလို့ဘယ်သူမှသဘောမတူဘူးဘာဖြစ်လို့သမီးကိုဒီလိုလုပ်ရတာလဲအမေသမီးတို့နောက်တစ်ခေါက်တော့စဉ်းစားပေးပါဦးဟမ်နင်ကငါလက်နဲ့ရေးတာကိုချင်းနေဖြတ်ချင်တယ်ပေါ့လေသူတို့ပြောတာကိုသာလက်ခံလိုက်ရင်ငါတို့ရွှေတွေစိတ်နေလေတွေနဲ့နေလို့ရမှာနင်ကငါတို့ဒီလောက်လေးတောင်လုံးမပေးချင်ဘူးပေါ့လေကလန်ကဆန်ပြောတတ်နေပြီပေါ့ကောင်မညီးတန်ငါမကြားချင်တော့ဘူးဆက်မပြောတော့နဲ့အေးအမေရဲ့သမီးအဲ့ဒီငါးကြီးကိုကြောက်တယ်သမီးကိုဘာလို့အဲ့ဒီလိုလုပ်ရတာလဲအဖေသာရှိသေးရင်သမီးကိုဒါမျိုးလုပ်ခိုင်းမှာမဟုတ်ဘူးအမေတို့ခိုင်းတာတွေကိုသမီးအကုန်လုပ်ပေးနေတာပဲအမေရဲ့အမရဲ့ဘလောက်ပဲခိုင်းသမီးမညိုမညင်းနဲ့လုပ်ပေးနေတာပဲကိုဒါကိုဘာဖြစ်လို့သမီးကိုရောင်းစားရတာလဲဟမ်ငါနဲ့ကိုရောင်းစားတာပေါ့လေအမလေးရက်ကြောရေကောင်းကြသေးရဲ့လားငါနင်းမရင်မဟုတ်လို့နင်းကငါ့ကိုမလေးမစားနဲ့ပေါ့လေကောင်မညီဖေမရှိတော့တဲ့အချိန်ငါကပဲညီကိုကျွေးမင်းဆောင်းချောက်လာတာပါအေးနင်းကအခုရရောက်လာတော့ငါ့ကိုအာခံနေပေါ့ဟုတ်လားငါနောက်ထပ်ဘာမှမကြားချင်ဘူးတော့တတ်ထားအခုဝစ်စားတွေသွားပြီးတော့ရှော့ဆန်းမနေ့ပြန်ကြရင်နန်းတော်တွေကိုသွားရမှာညစ်ပတ်စုပ်ပိတ်နေလို့မရဘူးအဲ့ဒီချိန်မှာပဲမိသွေးဖြစ်သူရဲ့သမီးရင်းဟာသူ့ရဲ့9ရက်9လီမလျှော်ရသေးတဲ့ဝေးထုတ်တွေကိုယူလာခဲ့ပြီးတထားရဲ့ရှင်မှာသွန်ချလိုက်ပါတယ်ဟဲ့တထားလင်ငါးဝိတ်တွေကိုပါတခါတည်းလျှော်ပေးစမ်းပါနင်အခုတော့အကန့်တက်နေပါလားငါစီကိုနေတိုင်းလာပြီးအဝတ်တွေကုန်လျှော်ပေးရပါမယ်ဆိုအခုနေလို့တော့ဒါတွေကညစ်ပတ်နေတာကောင်မအခုတော့တော်တော်ပြင်းကြီးနေပါလားငါလှုပ်ထက်လိုက်ရဟဲ့အဲ့ဒီနောက်မှာတော့တထားတယောက်အမဖြစ်သူရဲ့ဝေစားတွေကိုလျှော်ပေးဖို့သူတို့အိမ်ဘေကချောင်းစီကိုထွက်လာခဲ့ပါတယ်အဲ့ဒီနောက်မှာတော့တထားတယောက်ဖခင်ဖြစ်သူကိုသတိရကငိုကြွေးပါတော့တယ်သူမဖခင်ရှိစဉ်ကပျော်ပျော်ရွှင်ရွှင်နေထိုင်ခဲ့ရတဲ့ပုံရိပ်တွေကိုတွေးရင်ရှာကြီးတကယ်နဲ့ငိုကြွေးခဲ့ပါတယ်အဲ့ဒီချိန်မှာပဲတထားရဲ့ငိုးသံဟာတောင်မိုးထဲကမွေကြီးစီကိုရောက်သွားခဲ့ပါတယ်အဲ့ဒါကြောင့်မွေကြီးကထွက်လာခဲ့ပြီးတထားရဲ့နားကိုရောက်လာခဲ့ပါတယ်တကယ်တော့မွေကြီးနဲ့တထားတို့ဟာ
ငယ်စဉ်တောင်ကြီးကလေးဘွားတွေကတီကျွမ်းလာခဲ့ကြတဲ့တငယ်ချင်းတွေဖြစ်ပါတယ်တထနေဘာဖြစ်လို့ငိုနေတာလဲဟာဟိုမီရွေးနဲ့သူသမီးကနှိပ်စက်ပြန်ပြီလားနေငါလည်းညှမ်းလိုက်တာဟာဒီတက်ရွယ်ရောက်ပြီသူတို့ကိုဘာမှပြန်မပြောရဲဘူးသူတို့နှိပ်စက်တာကိုပဲအန်ကျိတ်ခံနေတယ်ဟာအခုဘာဖြစ်လာပြီလဲငါ့ကိုပြောစမ်းပါဒီလိုနဲ့တထတယောက်မီရွေးဖြစ်သူရုံမာပြီးရောင်းစားခဲ့ရတဲ့အကြောင်းနေနဲ့နန်းတော်ထဲကငါမင်းသားလေးအကြောင်းကိုပြောပြခဲ့ပါတယ်ငါသိပြီနင့်မီတွေကတော်တော်ရုံမာတာပဲဒါပေမဲ့မပူပါနဲ့ငါခိုင်းတဲ့အတိုင်းသာလုပ်ပါခုငါအတွင်းထဲကကြောက်ခဲသုံးလုံးကိုယူပြီးနင်းရဲ့ထမိန်စားမှာထည့်ထားလိုက်ငါကဘာလို့နင်းတွင်းထဲကကြောက်ခဲသုံးလုံးကိုယူရမှာလဲဟဲ့အဲ့ဒါကဘာဖြစ်လာမှာမို့လို့လဲငါပြောပြမယ်တထအဲ့ဒီငါမင်းသားပေါ်လာတဲ့အခါသူ့ကိုပထမကြောက်တုံးနဲ့ပြစ်ပေါက်လိုက်ထိတ်သွားရင် तू ကရေထဲကိုပြန်ပြီးတော့မြုပ်သွားလိမ့်မယ်ဟုတ်လားထိုးစမ်းလိုက်တာပြီးရင်ရောဘာဆက်ဖြစ်မှာလဲငါ့ကိုပြောပြအောင်ပြီးရင် तू ကရေပေါ်ကိုပြန်တက်လာလိမ့်မယ်အဲ့ဒီခါကျရင်ဒုတိယကြောက်ခန်းနဲ့ထပ်ပြီးတော့ပေါက်လိုက် तू ထပ်ပြီးတော့မြုပ်သွားလိမ့်မယ်နောက်ဆုံးချိန်ပြစ်ပြီးတဲ့ခါကျရင် तू ပြောင်းလဲသွားလိမ့်မယ်तू ကဘာကိုပြောင်းလဲသွားမှာလဲဘာလို့လဲကျမနားမလဲတော့ဘူးဟာနင်းကလည်းငါစကားကိုနားထောင်ပါအောင်ဟာငါလူစကားပြောနေတာကိုကြားဖြတ်ပြောရတာနင်းကတော်တော်ဝါသနာပါတာပဲဟိုသားမိကြတော့နင်းကတခွန်းတော့ပြန်မဟာရည်ဘူး तू ကငါးဘွားကနေချောမောလှပတဲ့မင်းသားလေးဖြစ်ပြောင်းလဲသွားမှာကျမအဲ့ဒီလိုလုပ်ရင် तू ကဘာလို့လူသားတယောက်ဖြစ်သွားရတာလဲဟုတ်တယ် तू ကလွန်ခဲ့တဲ့နှစ်ပေါင်း400ကမင်းသားတစ်ပါးပဲသူတို့နန်းတွင်းမှာရှုပ်ရှင်းနေဖြစ်ပြီးညီကိုတွေနန်းလူခဲ့ကြတဲ့အချိန်ပေါ့အကိုကြီးဖြစ်တဲ့သူကသူ့ကိုငါးဖြစ်အောင်ကျင်းစားတိုက်ထားတာငါပြောသလိုလုပ်ပါမင်းသားလေးကကျင်းစားကနေလွတ်မြောက်လာလိမ့်မယ်ကောင်းပါပြီမနေ့ပြန်ကြရင်ရှင်ပြောသလိုလုပ်ပါမယ်ကျမအခုကြောက်စိတ်တွေပျောက်သွားပါပြီကုညီပေးတော့ကျေးဇူးတင်ပါတယ်နောက်နေ့တရက်မှာတော့အမတ်ကြီးဟာတတ်ထားကိုနန်းတော်ကြီးစီခေါ်လာခဲ့ပါတယ်နောက်ပြီးတော့မင်းသားလေးရဲ့ရေကန်ပေးမှာပဲနန်းဆောင်တစ်ခုစီစဉ်ပေးခဲ့ပါတယ်မင်းသမီးလေးဒါကတင်နေရမယ့်အခန်းမှာမင်းသားလေးရဲ့ရေကန်ပေးမှာကျွန်တော်တို့သေချာပြင်ဆင်ပေးထားပါတယ်မင်းသမီးလေးလိုအပ်တာရှိရင်လည်းပြောပါကျွန်တော်ကဒီနန်းတော်တွေကမင်းတိုင်မြင့်အမတ်ကြီးပါတခုလိုပဲကျွန်တော်ကိုပြောလို့ရပါတယ်အဲ့ဒီနောက်မှာတော့မိဖုရားကြီးဟာတတ်ထားစီကိုရောက်လာခဲ့ပြီးမြင်မြင်ချင်းမှာပဲချွေးမလောင်းလေးကိုသဘောကျနှစ်သက်သွားခဲ့ပါတယ်အိုးရမ်းလာပဲသမီးကလှလိုက်တာကွယ်ငါသားနဲ့တင့်တော်ပါပြီတဲ့ငါသားလေးကိုလက်ခံပေးတဲ့အတွက်လည်းကျေးဇူးတင်ပါတယ်အဲ့ဒီလိုလက်ခံပေးတဲ့အတွက်ငါသမီးလေးဖယ်တော့မှနောက်တာမရစရာလို့ဂရီပေးပါတယ်ဘာပဲလို့မတ်ကြီးကိုပြောပြလိုက်ပါသူအကုန်လုပ်ပေးလိုက်မယ်နန်းတော်တစ်ခုလုံးအပါဝင်မိဖုရားကြီးကပါသူမပေါ်မှာကောင်းခဲ့တာကြောင့်တထားတယောက်စိတ်သက်သာရသွားခဲ့ပြီးစိုးရိမ်မှုတွေလည်းပျောက်ကွယ်သွားခဲ့ပါတယ်ဒါပေမဲ့မင်းသားလေးကအဲ့ဒီနေ့မှပဲတဏီကိုပြင်ထွက်မလာခဲ့ပဲရေကန်ကြီးတစ်ခုလုံးဟာတိတ်ဆိတ်နေတာကြောင့်တထားတယောက်စိတ်လှုပ်ရှားနေခဲ့ပါတယ်ငါစောင့်ကြည့်နေတာမင်းသားလေးကတဏီကိုပြင်ကိုထွက်မလာဘူးဘလို့ပုံစံရှိနေမလဲအစွဲတွေနဲ့ကြောက်ရှာကောင်းတဲ့ငါမိတ်ဆာများလားမဟုတ်ပါဘူးလေသူလည်းထီးချန်နေလို့ကျင်ရတော့ရှာခိုင်းတာနေမှာပါဘာဖြစ်ဖြစ်ညကြသေချာစောင့်ကြည့်တာပေါ့ဒီလုံးနဲ့တဖြည်းဖြည်းညကနက်လာခဲ့ပြီးကောင်းငင်မှာလည်းလာမင်းကြီးကထိန်ထိန်သာနေခဲ့ပါတယ်တထားတယောက်သူ့ရဲ့ခန်းထဲကနေစိတ်လှုပ်ရှားစွာထိုင်ဆောင်နေခဲ့ပါတယ်သူထွက်လိုက်ငါဘယ်လိုလုပ်မလဲငါ့ကိုမြန်စားသွားမလားမသိဘူးဒီတိုင်းသားမှငါးတကောင်ပဲနေမှာပါလေအဲ့ဒီချိန်မှာပဲရေကန်ထဲမှာထိုးစမ်းတဲ့အော်တန်ကြီးကိုကြားလိုက်ရပါတယ်တထားတယောက်ထိုင်ရန်ကနေထားလိုက်ပြီးလက်ထဲမှာတော့မွေကြီးပေးထားတဲ့ကြောက်ခဲသုံးလုံးကိုကြစ်ကြစ်ပအောင်စုပ်ထားခဲ့ပါတယ်အဲ့ဒီလိုဖြစ်နေတဲ့အချိန်မှာပဲနန်းတော်ရဲ့တနေရာကနေမျိုးသမီးနှစ်ယောက်ချောင်းကြည့်နေခဲ့ပါတယ်ရောက်မကြီးဟိုမင်းသမီးလေးကိုကြည့်ပါဦးသူကတော့မကြိုင်ငါးစာဖြစ်တော့မယ်ထင်တယ်ငါတော့ကြည့်ရတာကြောက်တောင်လာပြီဩဒါတော့ပြီးမှသိရမှာပေါ့နေထင်တာမှားချင်လဲမှားမှာပဲတကယ်လို့သူသာဘာမှမဖြစ်ရင်မင်းသမီးလေးဘွားနဲ့တသက်လုံးချမ်းချမ်းသာသာနေလို့ရပြီပဲဒါကတော့သူ့ရဲ့ကံကြမ္မာပေါ့ဟဲအေးပါဟဲငါကတော့မထင်ဘူးအခုအတန်ကြားရတာတောင်ကြောချမ်းစရာကြီးချမ်းသာမယ်ထင်နင်သူနဲ့နေရာချင်းလဲလိုက်လေတကယ်တော့အဲ့ဒီချိန်မှာပဲဘီရင်ကြီးရောမိဖုရားကြီးကပါရေကန်ရဲ့ဘေးမှာစောင့်ကြည့်နေခဲ့တာဖြစ်ပါတယ်ကောင်မလာငါတို့ဟိုဘက်ကနေသွားပြီးတော့ကြည့်အောင်ဒီနေရာကမလွယ်ဘူးအားလုံးကအချိန်ကြာမြင့်စွာစောင့်ဆိုင်နေခဲ့ကြပေမဲ့ရေကန်ထဲမှာတော့ငြိမ်သက်တိတ်ဆိတ်နေခဲ့ပြီးငါမင်းသားလေးကလည်းအပြင်ကိုထွက်မလာခဲ့ပါဘူးမိဖုရားကြီးရေဟုတ်မှဟုတ်ကြပါမလားမသိပါဘူးကွာအရင်ရက်တွေကသားလေးကနေတိုင်းစော်ကစားနေကြပါဟာဒီနေ့ကျမှကြောက်စရာကောင်းလာအောင်ငြိမ်သက်နေပါလားသူဘာလို့မိမလိုချင်တာလဲဆိုတာကိုငါတော့နားမလဲဘူးဟိုဆောင်မော်ကမင်းကလေးတို့လည်းငါစိတ်ပူမိတယ်ကွာအေးဆေးပါဘီကြီးရဲ့စိတ်ပူစရာမလိုပါဘူးကျမတို့သားလေးကမိမရတာအရန်ပြောလို့နေမှာပါကျမတို့သေချာစောင့်ကြည့်တာပေါ့ဒီလိုနဲ့နိုင်နေငယ်ကြားတဲ့အခါမှာတော့ပတ်ဝန်းကျင်တစ်ခုလုံးဟာမှားမိုက်လာခဲ့ပြီးရုတ်တရက်ငါးကန်ထဲမှာလှိုင်းတန်တွေကစူညံသွားခဲ့ပါတယ်ကြောက်စရာကောင်းလာအောင်လှိုင်းတန်တွေကိုကြားရတဲ့အခါတထားတယောက်ကြောက်တူးတွေတုန်နေခဲ့ပါတယ်အမလေးကြောက်စရာကောင်းလိုက်တာလှိုင်းတန်တွေဒီလောက်ကြားနေရရင်ငါကြီးကဘလောက်ထိကြီးနေမလဲမသိဘူးဖះရေကဲတော်မူပါအဲ့ဒီချိန်မှာပဲငါမင်းသားလေးကထွက်လာခဲ့ပြီးရေပြင်ပေါ်ကိုတက်လာကဇနီးသေးချက်ချုပ်လေးကိုမောကြည့်နေခဲ့ပါတယ်အိုးအကြီးပဲအေးရမငါကြီးပဲကြောက်စရာကောင်းလိုက်တာဒီလုံးနဲ့တထားဟာမွေကြီးပြောတဲ့စကားကိုသတိရသွားခဲ့ပြီးလက်ထဲမှာသင့်ကင်ထားတဲ့ကြောက်တုံးနဲ့ပြစ်ပေါက်လိုက်ပါတယ်အိုးနားလိုက်တာ
မင်းသမီးလေးပြေးလိုက်တဲ့ကြောက်ခဲကြောင့်ငါးကြီးရဲ့ဖက်ဆက်ကိုထိမှန်သွားခဲ့ပြီးမိနစ်နဲ့ငယ်ကြားတဲ့အထိပြန်တက်မလာခဲ့ပဲရေထဲမှာနစ်မြုပ်သွားခဲ့ပါတယ်အဲ့ဒီနောက်မှာတော့ငါးကြီးဟာတဖန်ရေပေါ်ကိုပြန်တက်လာခဲ့ပါတယ်ဒီတစ်ခါမှလည်းမင်းသမီးလေးဟာလက်ထဲမှာကြံနေသေးတယ်ဒုတိယကြောက်ခဲနဲ့ပြစ်ပေါက်လိုက်ပါတယ်အိုးနားလိုက်တာဟေးငါ့ကိုဘာလို့ကြောက်ခဲနဲ့ထူရတာလဲဒီတစ်ခါမှတော့ငါးကြီးဟာမူးဝေသွားခဲ့ပြီးအချိန်တော်ကြာသည့်အထိနစ်မြုပ်သွားခဲ့ပါတယ်အိုးကျမတောင်းမှန်ပါတယ်ရှင်ကျမရှင်းကိုနားအောင်လုပ်ဖို့မရည်ရွယ်ပါဘူးရှင်းကိုကောင်းစေခြင်းနဲ့ရည်ရွယ်ချက်နဲ့ပါစိတ်မဆိုးပါနဲ့နော်အဲ့ဒီနောက်မှာတော့ငါးကြီးဟာဒေါသတွေကြီးကျယ်ထွက်သွားခဲ့ပြီးစိတ်ဆိုးမှန်ဆိုးနဲ့ရေပြင်မော်ကိုပြန်တက်လာခဲ့ပါတယ်အဲ့ဒီခါတထားတယောက်သူ့ရဲ့နောက်ဆုံးကြံနဲ့ကြောက်တုံးနဲ့ပြစ်ပေါက်လိုက်ပါတယ်ဒါပေမဲ့ဒီတစ်ခါမှတော့ငါးကြီးဟာရေထဲမှာပြန်မြုပ်မသွားခဲ့ပဲရေကန်တစ်ခုလုံးကရေတွေဟာပွက်ပွက်ဆူလာခဲ့ပါတယ်အဲ့ဒီနောက်မှာတော့ငါးကြီးရဲ့ခန္ဓာကိုယ်ဟာအယောင်တွေပြောင်းလာခဲ့ပြီးနောက်ဆုံးမှာတော့လူစားတယောက်တွင်ကိုပြောင်းလဲသွားခဲ့ပါတယ်ကျေးဇူးတင်ပါတယ်မိန်းကလေးမင်းကငါ့ရဲ့ကျိန်စာကိုဖယ်ရှားပေးလိုက်ပြီရပါတယ်ဒါဆိုရှင်ရေထဲကနေမြင်တက်ခဲ့တော့လေရှင်ကရေထဲမှာဘာလုပ်နေတာလဲဟာဘာဖြစ်လို့လဲငါကအရင်ကလိုငါပြန်ဖြစ်သွားမှကြောက်လို့လားဩမဟုတ်ပါဘူးတော့ရှင်ရေထဲမှာကြာကြာနေအေးဘက်မှာစိုးလို့ပါမင်းလိုဂူးဆိုင်တဲ့မိမချောချောလေးကိုရထားတာငါတော်တော်ကံကောင်းတာပဲနောက်နေ့တရက်မှာတော့မင်းသားလေးဟာသူ့ရဲ့ဖြစ်ပျက်တွေအားလုံးကိုဇနီးတဲ့ဖြစ်သူကိုပြောပြခဲ့ပါတယ်ကဲခုကိုယ့်ရဲ့အကြောင်းတွေပြောပြပြီးပြီမင်းရဲ့လက်ကိုပေးဘာလို့လဲကျမလက်ကိုဘာလို့တောင်းတာလဲအဲ့ဒီနောက်မှာတော့မင်းသားလေးဟာတထားရဲ့လက်ကိုဆွဲပြီးမွေးစားမိခင်မိဖုရားကြီးစီကိုရောက်လာခဲ့ပါတယ်ဘာပြဿနာမှမရှိပါဘူးသားတော်သားကလူပဲဖြစ်ဖြစ်ငါပဲဖြစ်ဖြစ်သားကမေးရဲ့သားပါပဲအခုလူသားဖြစ်တော့ပို့ပြီးတော့ကောင်းတာပေါ့သားရေကျေးဇူးတင်ပါတယ်မေကျွန်တော်ကိုမွေးစားပေးခဲ့တဲ့အတွက်ရောခုချိန်ထိချစ်ပေးခဲ့တဲ့အတွက်ရောကျေးဇူးတင်ပါတယ်ဒီလုံးနဲ့မင်းသားလေးနဲ့တထားတို့ဟာလက်ထပ်ထိမ်းများခဲ့ပြီးကေတုမရီတိုင်းပြည်ကြီးမှာပဲပျော်ပျော်ရွှင်ရွှင်နဲ့နေထိုင်သွားကြပါတော့တယ်ဒီကနေ့တင်ဆက်ပေးသွားတယ်ကျိန်စာအသစ်ငါးမင်းသားလေးပုံမြင်လေးကတော့ဒီမှာပဲပြီးဆုံးလို့သွားခဲ့ဖြစ်ပါတယ်ဗီဒီယိုလေးကိုကြိုက်နေတတ်တယ်ဆိုရင် like လေးပေးပြီး channel လေးကို subscribe လုပ်ခဲ့ကြဖို့တောင်းဆိုလိုက်ရပါတယ်